အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။မနေ့ညကတော့ FA Cup ပြိုင်ပွဲရဲ့ဒါဆုံးထအဆင့်ပွဲစဉ်စနေနေ့မှာအများကြီးကန်သွားတဲ့အစောဆုံးပွဲဆိုရင် Chelsea နဲ့ West Ham တို့ရဲ့ပွဲအပါအဝင်နောက်ပိုင်းမှာ Crystal Palace နောက် Frank Lampard ရဲ့ဒါ Everton အပါအဝင် Tottenham Hotspur နဲ့ Manchester City အသင်းတွေရဲ့ပွဲတွေကန်နေ။ဆိုတော့ FA Cup ကကျွန်တော်တောက်ကြနေမှာစားတဲ့ပွဲမှာ Manchester United က Middlesbrough ကိုမထမပဲနဲ့ရှုံးသွားပြီးတဲ့အချိန်ဒါဒီစနေနေ့တကယ်တမ်းစတဲ့အခါမှာလေအသင်းကြီးတွေတော်တော်များများဟာအတိုင်းအတာတစ်ခုထိဘယ်လိုပြောမလဲဒီအခြေအနေရဘယ်လို struggle ဖြစ်တယ်ဒါအခုအစောပိုင်းကတည်းက Chelsea ဆိုရင်အိမ်ကွင်းမှာ play mode ကိုအကျိတ်နဲ့ကစားခဲ့ရတယ်နောက်ကလိုက်ကစားခဲ့ရသလိုဒါအချိန်ပိုမှာသူတို့2-1 နဲ့နိုင်ပြီးတော့မှပွဲပြီးကန်ဒီမှာ penalty ပေးရလို့တူတူဖြစ်ပြီးတော့ penalty အဆုံးဖြတ်ရောက်လို့နှီးပါဖြစ်သွားသလိုတစ်ဖက်က West Ham ဆိုရင်လေဘယ်လိုပြောမလဲဒီ National League side club တင်းလေးကိုတောက်လျှောက်ကိုနောက်ကလိုက်ကစားခဲ့ပြီးတော့မှနောက်ဆုံးမှပွဲပြီးကန်ဒီမှာတေးကြနောက်အချိန်ပိုမှလည်းဒီတိုင်းပဲနောက်ဆုံးမိနစ်တွင်ကိုနဲ့နိုင်ပြီးတော့သူတို့တတ်သွားတယ်ဒါပေမဲ့ကျွန်တော်တို့ဒါ UK စံတော်ချိန်ညနေ3:00ပေါ့မြန်မာစံတော်ချိန်ည9:00ခွဲမှာကန်တဲ့ပွဲမှာ Champion ပြပြပို့ရေပန်းစနေတဲ့ Manchester City ပေါ့ဒါ Fulham နဲ့ကန်ရတယ်ချန်ပီယံရှစ်မှာလက်တော့မှာခြေစွမ်းထက်နေတဲ့ဖူလန်ကိုမန်စီးတီးကဒါလူဆုံနီးပါးထည့်ကလေးကိုသမားအက်ဒါဆန်ကလွဲပြီးတော့အပြောင်းလဲအနေငယ်ပဲလုပ်တယ်။မန်စီးတီးကမထင်မပဲနဲ့တောင်နောက်ကလိုက်ကစားခဲ့သလိုဒါနွေရသီးစောင့်ရသီးတုန်းကလီဗာပူးဝင်မယ်ဆိုပြီးနာမည်ကြီးတဲ့ဖာဘီယိုကာဗဲယိုတော်မှဥဆောင်ကိုတွင်ပြီးတော့ဖူလန်ကစပြီးဥဆောင်တယ်။ဒါပေမဲ့အချိန်ကြာလာတယ်ဒါမန်ချက်စတာစီးတီးကဘလောက်တိဆိုဆိုသူတို့ဂိုးပေးလိုက်ရပြီးစက္ကန့်90တောင်မပြည့်သေးဘူးချက်ချင်းချီပါကိုရတယ်လေးမိနစ်မှာဥဆောင်ကိုပေးရတယ်ဒါပေမဲ့အခိုက်ကုန်ငံကပြန်ချီလို့1-1ဖြစ်သွားတယ်နောက်ပထမပိုင်း73မိနစ်မှာပဲဒေါင်ကန်ဘောကနေဒါဂျွန်စတုန်းကောင်းတိုက်ပြီးဒုတိယဂိုးနဲ့ဒါပြီးတော့မှ93မိနစ်မှာပယ်နယ်တီရတယ်စီတီအဲရတဲ့ပယ်နယ်တီကိုဒါရီယယ်မာရစ်ကပဲတွင်းတယ်လို့နောက်ဆုံးရီယယ်မာရစ်ကပဲကေဗင်ဒေဘရိုင်းနာပြီးတာကနေတကူတွင်းပြီးတော့4-1နဲ့နိုင်သွားတယ်ဟောစီတီကဒါသူ့ခြေစွမ်းကိုသူဆက်ပြီးထိန်းထားနိုင်ခဲ့တယ်ဒါကျန်တဲ့အသင်းတွေက struggle ဖြစ်နေပေမဲ့Manchester City ဟာသူ့ရဲ့ level နဲ့ညီတဲ့ခြေစွမ်းမျိုးကိုဆက်ပြီးထိန်းထားနိုင်တယ်နောက်တစ်ခုက Tottenham Hotspur ပေါ့ Antonio Conte ရဲ့အသင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီရှုံးသင့်ရှုံးထိုက်တဲ့ပွဲအမှတ်ရောသင့်ရောထိုက်တဲ့ပွဲတွေကိုယော့တာကလွဲရင် Spurs ကနိုင်သင့်နိုင်ထိုက်တဲ့ပွဲတွေကိုအကုန်နိုင်တယ် Conte ရဲ့အသင်းကိုကြည့်ပြကျွန်တော်တို့ Brighton နဲ့ကစားခဲ့တဲ့ပွဲမှာ Spurs မှာအဓိကကစားမှာဆုံးပြန်ပါလာတယ်နောက်ပိုပြီးအားတက်ဆရာက Antonio Conte အားကိုးရတဲ့ခန်းစစ်က Christian Romero ပါလာတဲ့အတွက်ဒါသူလိုချင်တဲ့ခန်းစစ်၃ယောက်ပုံစံကစားတွေအပြောင်းလဲတွေလုပ်တယ်ဒီနေ့ပွဲမှာအဓိကခြေစွမ်းပြသူက Tottenham အတွက်ဒါဒီတိုက်စင်မှု hurricane ပဲဖြစ်တယ်အခုနောက်ပိုင်းမှာ hurricane ဟာလိပြိုင်ပွဲမှာတော့ twin goal က5 goal ပဲရှိတာဒါပေမဲ့ပြိုင်ပွဲဆိုကြတော့ king ဟာ spurs တို့တော်တော်ကို goal twin တယ်ဒါ spurs ရဲ့တိုက်စင်ပိုင်းကိုဦးဆောင်ရတဲ့ king ရဲ့ son ရဲ့ lucas moura ရဲ့ဂျာမာဒီ brighton ဆိုတော့ကအမှန်တမ်းပြောရင်တော့ liverpool ကိုတီးကန်တယ် chelsea ကိုတီးကန်တယ်ဒီလိုအသင်းမျိုးဒါပေမဲ့ tottenham ကအကွန်တီလက်ထက်မှာတကယ်တူးတက်လာတဲ့အသင်းတစ်သင်းပြပြခြေစွမ်းပြပြီးတော့အနိုင်ယူခဲ့တယ်ဒါပွဲအစမှာပဲကိန်းကဦးဆောင်ကိုတွင်းတယ်နောက်ဆိုလီမာကအုံကိုတွင်းလို့1-1ဖြစ်2-1ဖြစ်သွား2-0ဖြစ်တော့ပြီးတော့မာဟိုဘက်ကဒီ Tottenham ပါဝင်ထိတ်တန်းကလပ်တွေအားလုံးလိုက်ခဲ့တဲ့ဘဆူမာကတွင်းလို့ဒါဘယ်လိုပြောမလဲ2-1ပြန်ဖြစ်တယ်ဒါပေမဲ့ထုံးစံတိုင်း Hurricane ကတတိယကိုတွင်းလို့3-1နဲ့နိုင်သွားတယ်ဒါပေမဲ့ဘာတွေ့ရလဲဆိုဒီနေ့ပွဲမှာကျွန်တော်တို့ Tottenham ကိုကြည့်တဲ့အခါမှာဒီနေ့ရသည်မှာArsenal ရဲ့ West Ham ရဲ့ Manchester United ရဲ့ Spurs ရဲ့လေးသင်းနဲ့မှာ Top 4ဝင်နိုင်မှုအကောင်းဆုံးနဲ့ခြေစွမ်းပိုင်းရတိတ်ပြီးတော့ up and down နေတဲ့ Spurs ပေါ့ပြောချင်တာက Spurs ကအရန်ကြီးကောင်းလားဆိုတော့မကောင်းဘူးဒါပေမဲ့သူတို့ညံ့တဲ့ပွဲဆိုတော့အရန်ကြီးလည်းမညံ့သူတို့ကအတိုင်းအတာတစ်ခုဒီ standard တစ်ခုရှိတယ်ဥပမာပြောရင် Manchester United ကောင်းတဲ့ပွဲအရန်ကောင်းရင်ညံ့တဲ့ပွဲအရန်ညံ့ Arsenal ဆိုလည်းဒီတိုင်းပဲ West Ham ဆိုလည်းဒီတိုင်းပဲ Spurs ကြောင့်မဟုတ်ခြေစွမ်းအတိုင်းအတာတစ်ခုတိတ်တည်ငြိမ်တယ်ဒီချက်ကထော်နန်ကိုကျွန်တော်အခုကွန်တီလက်ထက်မှာတည်တသာတိုးတက်လာတဲ့အချက်ကွန်တီလိုချင်တဲ့ခံစစ်ပေါ်ဖော်မန်းတော့မရသေးဘူးဒါပေမဲ့သူတို့သွားတဲ့စနစ်တွေကိုတော့ကောင်းကောင်းဝင်အောင်စပြီးကစားနိုင်ပြီဆိုတော့ဒီကြားထဲမှာဒီရိုဒရီโกဘန်တန်ကောတို့တစ်ဖက်ကဒါသူ့ရဲ့ကစားမသစ်တွေဖြစ်ကြတဲ့ကာလာဆက်စကီတို့တွေမှာဒါနှစ်ယောက်စလုံးကဒုတိယပိုင်း60ကျော်နဲ့90ကျော်မှာဝင်လာတယ်ဘာဖြစ်ဖြစ်ထော်တန်အတွက်ဒါအရေးပါတဲ့နိုင်ပွဲနဲ့ဆာစပါတင်ကဒါစတုဒ္ဒအဆင့်ကနေပစ္စမအဆင့်ကိုတက်သွားတယ်။ဒီနေရာမှာပရီးမီးယားလိမှာမန်နေဂျာ of the month ဆိုပြီးတော့ဒီဇန်နဝါရီလရဲ့တလတာအကောင်းဆုံးဆုရတဲ့ဘရူနိုလာရဲ့ဒီဟူဗာဟန်ဒန်ကမထမပင်းနဲ့အင်ကွင်းမှာနော်ဝေ့စီးတီးကိုရှုံးသွားတယ်။သူပြင်ဒင်းစမစ်ရဲ့အသင်းကပရီးမီးယားလိနောက်ဆုံးနှစ်ပွဲဆက်နိုင်ထားတယ်။ခြေစွမ်းလဲထပ်နေသလို
အဲ့လိုမျိုးနဲ့ဇက်တိုက်ပဲအခုဒါ၃ဘွဲ့ဇက်နိုင်သွားလို့ Nova City တောင်မှဒါဒီတန်းစင်းဆုံး race မှာတော့မှသူကတော်တော်လေးကိုအခြေအနေကောင်းပြီးတော့ရက်လက်ကောင်းလာတယ်။ Southampton ကတော့ Coventry ကိုအကျိတ်နဲ့ကစားပြီး 2-1 နဲ့နိုင်သွားပြီးတော့ဒါဒီနေရာမှာကျွန်တော်တို့ဒီတစ်ပတ်ကစားခဲ့တဲ့ပွဲတွေမှာလူတိုင်းမျိုးလုံးနဲ့အားလုံးစောင့်ကြည့်ရတဲ့ပွဲကဒါ Everton နဲ့ Brentford ပေါ့အထူးဖြင့် Frank Lampard ရဲ့ Everton အသင်းနဲ့ Brentford ရဲ့ပွဲပေါ့ Brentford ကဒီအတိုင်းတူဒီခြေစွမ်းတည်ငြိမ်ထားတဲ့အချိန်ဒါ Everton ရဲ့နီးပြ Lampard ဘလူးပုံစံနဲ့ထွက်လာတယ် Lampard ကဒီနေ့ပွဲမှာခံစစ်၃ယောက်ပုံစံသွက်တယ် Wing back position အားကိုပြီးတော့တိုက်ရှက်ပိုင်းမှာတော့ Richarlison တယောက်ထဲကစားတယ်တပွဲလုံးမှာလည်း Brentford ကဒါ Everton ကိုလုံးဝမရှင်းနိုင်ဘူး Everton ကတပွဲလုံးတတော်ကိုကောင်းတယ်ဒါဥဆောင်ကိုရတာတော့ Jeremina ရဲ့ခေါင်းတိုက်ကိုပေါ့ Now Richarlison ရဲ့တကယ်နောက်ထပ်တစ်ခုနဲ့ Now ပြီးတော့မှ Mason Hoggie ပေါ့ဆိုတော့ Lampard အသင်းတွေကိုကျွန်တော်ကြည့်တယ်မှာဘာတွေ့ရလဲဆိုတော့subpiece တွေကိုဒီလုတ်တဲ့အပိုင်းမှာတော်တော်ကောင်းတယ်ဥပမာ Lampard က Chelsea team ကိုသူကင်တော့ကလည်းကြည့်လိုက် Zuma ဆိုရင်တော်တော်ကိုကောင်းတဲ့ subpiece မှာဦးဆောင်ဂိုးတွေကိုအမြဲတမ်းသွင်းနေဒါ subpiece တွေခေါင်းတိုက်ပိုးတွေဒီချက်က Chelsea အသင်းမှာလီ Lampard လက်ထက်တော်တော်လေး improvement ဖြစ်တဲ့အချက်အခုလောလောဆယ်ဒီတောင်းကံပိုးတွေ subpiece တွေကို Lampard တို့သိချပြင်ဆင်ထားပုံရပြီးတော့ Everton မှာကသူတို့ရဲ့ center back တွေကတကယ်ကို giant center back တွေဖြစ်တယ်အထူးဖြင့် Jeremina တို့လူကစားမမျိုးတွေကရှိတဲ့တကြောင်အပေါ်ဘုံမှာ front Lampard ကြိုက်တဲ့ပုံစံတိုင်းပဲ Brentford ကတော့အမှန်တမ်းပြောရင်ဒီနေ့ပွဲမှာလုံးဝကိုမရှင်နိုင်ခဲ့သလိုဒါကန်ကောင်းလို့တော့မှ Ivan Toney ရဲ့ penalty ချောင်းပဲတကူပြန်ရတာဒါပွဲပြီးကန်ဒီမှာ Andrew Townsend သွင်းသွားတဲ့အလုံးစုံလေးကောင်းတယ်ကျွန်တော်ဒါမှမဟုတ် Dele Alli နဲ့ဒီ Toney Van der Beek ကိုဒုတိယပိုင်းမှာသူဒီပြသွားတာเนาะဒါဝင်တော့မကစားသွားဘူးဒီဘက်မှာ Lampard အသင်းက Newcastle အသင်းကို Away Queen Crucial Premier League ပွဲတွားခံရမယ်ဆိုတော့သူတို့က Front Lampard အတွက်ပထမဆုံးနိုင်ပွဲရသွားတယ်နောက်တစ်ခုကတော့ဒါ Crystal Palace ဆိုရင်အင်ကွက်မှာ Hatters ဘယ်လိုပြောမလဲ Hartlepool United ကိုနိုင်သွားပြီးတော့ဒါသူတို့လည်းနောက်ဆင့်တက်သွားတယ်ဆိုတော့ကျွန်တော်ပြန်ကြည့်တဲ့အချိန်မှာ Chelsea ကအကျိတ်နဲ့ကစားပြီးတော့ Plymouth ကိုနိုင်သွားတယ်ဒါ 2K အသင်းကတော့ပြောစရာတွေအများကြီးရှိသေးတယ်ကမ္ဘာ Club Championship ကံပိုးရှိသလိုတစ်ဖက်ကဒီအရေးပါတယ် Premier League ပွဲပြီးတာနဲ့ဒါသူတို့ဘက်ကဒီလာတဲ့မှာ Champions League လည်းရှိတယ် EFL Cup ပွဲလည်းရှိတယ်ဒါ Chelsea တင်းကိုကျွန်တော်ကြည့်ရတာဗျပွဲပန်းနေတာပဲလားကစားမတွေကိုယ်တိုင်ကပဲဘယ်လိုမလဲဒီထိုက်ရဖြစ်နေတာလားဒါမှမဟုတ်ရှင် off ပေးလိုက်လို့ပဲဒါဒီဘယ်လိုပြောမလဲပြန်ပြီးတော့သူတို့ရဲ့ pace ကိုမရတာပဲလားကျွန်တော်တို့ကြည့်တော့ကြည့်နေတယ်ဒါပေမဲ့အခုလောလောဆယ်မှာ Chelsea ကလူကာကူကတော့ကျွန်တော်အမြင်တော့လုံးဝကိုဟိုတုံးစားလို့မရတာလားကျိုးတော့ကျိုးစားတယ်ဒါပေမဲ့ဂိုးရဖို့ရတဲ့အပိုင်းမှာသူကတော်တော်လေးကိုအခြေအနေဆိုးသူဒါခိုင်ဟာဗတ်ရောတီမိုဗာနာရောဟာဆန်ဒွိုင်းရောဒါဘာကြောင့်လဲမသိအခုလောလောဆယ်မှာ Chelsea ကတိုက်စစ်ပိုင်းကတော့အားနေနေတယ်ဒါမှမဟုတ်ဒါနောက်ကလိုက်ကစားရတယ်စီဇာစကရီတာခြေတယ်ပြီးတော့မှမာကိုလွန်ဆိုကအချိန်ပေါ်မှာတွင်းတယ် 2-1 ဖြစ်ပြီးတော့မှ18မိနစ်118တင်တော့တယ်မာလန်ဆာအမားကနေပနတီပြန်ပေးရတာကိုကပ္ပာရီဇာဘလကာကဆေးသွားလို့ Chelsea ပနတီဆုံးဖြတ်တိမရောက်ဘူး Chelsea နိုင်သွားတယ်ဒါပေမဲ့ဒီ Championship Nanli Club အသင်းလေးကိုဝက်ဆန်ကအကျိတ်နေနေကစားရတယ်ဘလောက်ထိဆိုလဲဆိုဝက်ဆန်ကနောက်ဆုံးမိနစ်ထိရောက်တဲ့အထိကိုရှုံးနေပြီးတော့မှဒီ Danglar Rice သွင်းသွားတယ်ပြီးတော့1-1ဖြစ်သွားတယ်အချိန်ပိုလဲဒီတိုင်းပဲတိုင်းတိုင်းနဲ့ဝက်ဆန်ကတော့ဖိထားပြီနောက်ဆုံးမိနစ်ပဲသူလည်းမိနစ်120မှာ Jared Bowen သွင်းသွားလို့ 2-1 နဲ့ရှုံးသွားတယ်ဒါကဒီအစောပိုင်းကန်နဲ့ FA ကန်နဲ့ဒီနေ့ကန်နဲ့ FA Cup ပေါ့တောက်ကြနေတော့ကတော့ Manchester United က Middlesbrough ကိုအင်ကွက်မှာခံရတယ်နမေချိုစူပါစတာ Cristiano Ronaldo အပါဝင်လူဆုံးနီးပါးပါခဲ့တယ်ဒါ Ronaldo penalty လွဲသွားသလို Jadon Sancho ဥဆောင်ကိုသွင်းပေမဲ့ဟိုဘက်ကတကူပြန်သွင်းတယ်အဲ့ဒီလုံးကဗျာ controversial လက်ထိသွားတဲ့ပုံစံမျိုးရှိတယ်တကယ်လည်းလက်ထိခဲ့တယ်ဒါပေမဲ့ဘာကြောင့် Anthony Taylor ပြေးလဲဘာကြောင့် Stewart Atwell ပြေးလဲတော့ကျွန်တော်လည်းနားမလည်ဘူးဒါပေမဲ့တပွဲလုံးမှာ United တော်တော်လေးဖူးဝါဖြစ်ခဲ့တယ် chance တွေလည်းအသုံးမချနိုင်ခဲ့ပြီ penalty အဆုံးဖြတ်ရောက်တဲ့အချိန်မှာ Anthony ဘယ်လိုပြောမလဲ Ilanga ရဲ့ penalty လွဲသွားတယ်လို့ကျွန်တော်9-6-9နဲ့ Middlesbrough 9ပြီးတော့နောက်ဆက်တက်သွားတယ်ဆိုတော့ Manchester United ထွက်သွားပြီ Arsenal ထွက်သွားပြီအခုလောဆက်အသင်းကြီးတဲ့နှစ်သင်းထွက်ပြီးတော့ Spurs တက်တယ် Everton တက်တယ်တစ်ဖက်ကဒီ Chelsea တက်တယ် Manchester City တက်တယ်ဆိုတော့အသင်းကြီးတွေကတော့ဆက်ပြီးတော့နောက်ဆက်တက်သွားပါတယ်ဒါကတော့ FA Cup ပွဲပေါ့နောက်ပွဲချက်အနည်းနဲ့ Premier League မှာ Burnley နဲ့ Watford ပွဲမှာတော့ကိုမရှိသေးကြသွားတယ်ဆိုတော့ဒါ Newcastle Burnley Norwich Cityဒါဝက်ဖိုးတို့ကအကျိတ်နဲ့ပြိုင်နေကြဆဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကြီးလိုဘုံအောင်ရမီ